Spotify ရဲ့ Podcast Account နဲ့တော့ EOD ဘဏ်ရဲ့ MPU Credit Card နဲ့ဖြတ်သားလိုက်ပါ EOD ဘဏ်ရဲ့ MPU Credit Card ဆိုလို့ကျွန်တော်တို့တည်ထောင်ထားနိုင်ပါလိမ့်ဘဲဂျီယန်ရဲ့ကန့်ကွက်မှုကြောင့်သတင်းဘက်ပေါင်းများစွာမရေမရာဖြစ်နေကြရပြီးရဲ့နောက်မှာကာလရှည်ကြာနှောင့်နှေးကြရတဲ့အထင်ကရကုန်သွယ်ရေးစာချုပ်ကို EU နဲ့ကနေဒါတို့လက်မှတ်ရေးထိုးနိုင်ခဲ့ပြီလို့သိရပါဗျ။အဲ့ဒီစာချုပ်ကိုကနေဒါဝန်ကြီးချုပ် Justin Trudeau နဲ့EU ထိပ်တန်းတာဝန်ရှိသူတွေကလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။ဘယ်ဂျီယံနိုင်ငံဝေါ်လိုနီယာဒေတာကသဘောတူညီမှုပယ်ချပြီးတဲ့နောက်မှာမူလကအော်တိုဘားလ29ရက်နေ့မှာစီစဉ်ထားတဲ့လက်မှတ်ရေးထိုးပွဲကိုပယ်ဖျက်ခဲ့ရပါတယ်။အများသဘောတူညီမှုရရှိထားလို့အော်တိုဘားလ28ရက်မှာ EU အဖွဲ့ဝင်28နိုင်ငံစလုံးကစာချုပ်ကိုသဘောတူညီခဲ့ကြတာဖြစ်ပါတယ်။စီတာလို့ခေါ်တဲ့အားလုံးပါဝင်သောစီးပွားရေးနဲ့ကုန်သွယ်ရေးသဘောတူညီချက်စာချုပ်ဟာ EU အဖွဲ့ဝင်နိုင်ငံအားလုံးထောက်ခံပေးဖို့လိုအပ်တဲ့စာချုပ်ဖြစ်ပါတယ်။ဒီစာချုပ်ဟာကုန်သွယ်ကုန် 98 ရာခိုင်နှုန်းကိုဖယ်ရှားပေးမှာဖြစ်ပြီးစာချုပ်ဟာတစ်နှစ်ကိုအမေရိကန်ဒေါ်လာ12ဘီလီယံရှိတဲ့ကုန်သွယ်ရေးကိုမြင့်တက်လာစေမယ်လို့တာဝန်ရှိသူတွေကမျှော်လင့်နေပါတယ်။စာချုပ်ကိုဒေတာစံတော်ချိန်မနက်7နာရီမှာရေးထိုးဖို့စီစဉ်ထားတာဖြစ်ပေမဲ့ကနေဒါဝန်ကြီးချုပ်ထရူဒေါရဲ့လေရင်ဟာပြန်တက်ပြီးမကြခင်မှာဆက်ချုပ်ရင်းခဲ့လို့အော်တဝါလေစိတ်ကိုပြန်လည်ခဲ့ရတဲ့အတွက်စာချုပ်လက်မှတ်ထိုးဖို့အချိန်အနည်းငယ်ရွှေ့ဆိုင်းခဲ့ရပါတယ်။နိုင်အနည်းငယ်အကြမှာစာချုပ်ကိုလက်မှတ်ရေးထိုးနိုင်ခဲ့တယ်လို့ဆိုပါတယ်။ကနေဒါနိုင်ငံသားတွေနဲ့ဥရောပသားတွေဟာစစ်မှန်ပြီးအထိပ္ပယ်ရှိတဲ့စီးပွားရေးတိုးတက်မှုရှိဖို့လိုအပ်တယ်ဆိုတဲ့အချက်ကိုမျှဝေနားလည်ကြပါရစေ။ကျွန်တော်တို့ရဲ့နိုင်ငံသားတွေအတွက်လစာကောင်းတဲ့အလုပ်ကိုင်းတွေပုံမကောင်းမွန်တဲ့အလုပ်ကိုင်းတွေကိုဖန်တီးပေးဖို့လိုအပ်ပါရစေ။ဒီကနေ့လက်မှတ်ထိုးပေးလိုက်တဲ့တိုးတက်မှုရှိတဲ့ကုန်သွယ်ရေးသဘောတူညီချက်လိုမျိုးစာချုပ်ဟာအလုပ်ကိုင်းကောင်းတွေကိုဖန်တီးပေးမှာပါလို့ထရူဒေါကပြောပါရစေ။စီတာသဘောတူညီချက်ကြောင့် EU နဲ့ကနေဒါတို့အကြားကုန်သွယ်ကုန် 98 ရာခိုင်နှုန်းကိုပယ်ဖျက်မှာဖြစ်ပါတယ်။အကျိုးဆက်အနေနဲ့ EU ပို့ကုန်လုပ်ငန်းရှင်တွေနှစ်စဉ်စတာလင်ပေါင်တန်900တက်တာသွားမှာဖြစ်ပြီးကနေဒါလူဦးရေ 36.3 တန်, EU လူဦးရေ 908 တန်တို့ကိုလည်းအကျိုးသက်ရောက်မှာဖြစ်ပါတယ်။